LBA ခုံတူော်နမိန်ငါတို့ကီကရနဘာဖိနန်ခောက်ခံကရပန်တွင်ဝိုင်ခါမှုခືကငထုနီမိကပါဝိုင်မီလောက်ပါဝိုင်ကျူအီယန်ဂျီကာကုံဘွေဆူခရစ်တူော်ငလဂီအကာဘွေဆူခရစ်တူအမောင်ပြည့်လှလောက်ကီကီကျွန်းယောင်းချမ်းပူခံဂွနဖီတူဒဲနဂွေနဲ့ဘွေဆူခရစ်တူယုံကြည်ဂွေဖာဂွေနဲ့ငွမ်းဂွေနဲ့အကာအမိကလူလောနာဂွေရအချင်းဖြီအုံးချက်ကကျွန်းတဲ့ကျွနာအမိကလူအမိတို့တဲနာဂွေယုံကနောအမ်ရှာချူဖြောင်းလောက်ကကကကျွနကနေအကျွနာဖြောင်းလောက်ကကနဖြီဘွေဆူခရစ်တူဝမောင်ကျူတစ်လှနဲ့ခံဟေဂွေမထင်ကလာတို့ကကွေဘွေဆူခရစ်တူဝငွာလကကွေချူအောက်ချံဘွေဆူခရစ်တူအလောချူဂျူဂွေကပိုက်ဖောကကကကျနေယုံမန်ချီကွေကကကကျွန်းတဲ့ဟင်းနုရာချာနာကုန်ကနဖြောင်းလောက်ကကွေနော်ဂျူဝကကကကကွေရတိတ်ဦးနဲ့အန်တီယောက်ကြီးကမန်ကွာတိတ်ဦးနဲ့တအမင်းထင်းထောင်လောငါမိချူဂျူဝကကကကျွန်းတဲ့ထင်းထောင်လောက်လေဘွေဆူခရစ်တူအမောင်ဟွန်းလတ်တနဲ့မှတ်လတ်တနဲ့ငရလတ်တနဲ့တငါမိချူဘွေဆူခရစ်တူယုံလတ်တုကကွေယုံလောက်ကကွေချုံဖီအောက်ဒမ်အောက်တာငထောင်ထလောက်ကကွေရကကကျွန်းကလေးเยรูซาเล็มออบกัวคางกีโนบานาบาสจูแอนดีออกาติอุเนอัมทิมทังวายาอมองจูเจกิกิยากะกึจุนเกเลบานาบาสจุมพีคามุคือกองจีออเบเนอานีโนอัมทิมทังลอกีอานีจูติเทนซามุคามุคือออเบเนยุมนากอมเบกิกะเนบานาบาสโนอัมทีจูคาตายุมตุกิกิဘွေဆူခရစ်တူဝငွားလောလတုကီကီကျွန်ကလေးဘာနာပါစနောဒါဆုစတိနတာပေါ်ချူအဝခူကကကျွန်ကလေးစောချူလောနဲ့အန်တီယောကအုံးလောနဲ့တာကျွန်ုံအနိမ်ထင်းဂျေတူကီယုံအာတာကမ္ဘူခူကယုံနတုကီကီကမ္ဘူခူကငွားလောလတုကီကီကျွန်ကလေးအကျွနာအန်တီယောမတဘခရစ်စတန်ဂျီယာဘောဆူခရစ်တူဟွာလုတ်ကီကီကျူအမိခူလောကီယာအတပီယာကာကီကျွန်းကလေးခရစ်စတီယန်ဂျီယာထူခုံလုံကျူအကျွန်းအန်တီယာကုန်ကနောလိုင်လောက်ကာကီကျွန်းကလေးဘောဆူခရစ်တူဟွာလုတ်ဦးလေဘောဆူခရစ်တူကျူခရစ်ဂျီယာကလေးဘောဆူခရစ်တူဟွာလုတ်ကီကီကျူခရစ်စတီယန်ဂျီယာအမိခူလောကကဘွေဆူခရစ်တူဝဟူဝလက်ကီကီချင်းနဲ့အောင်ဖလန်ကြကကကျွန်းကလေးဘွေဆူခရစ်တူဝဟူလက်ကီကီနော်အမိပြေလှလောနာကွီအတာအုံးချေမဒုဒေနာကွီချုံဖီအုံးတပန်းလောင်လေပီဘွေဆူခရစ်တူဝဟူဝလက်ကီကီချုဒမ်ဒါလပီတေကီကီကျွန်းကလေးငမချုငမင်းတမကကီကီခရစ်စတီယန်ဂျီယာကကကျွန်းကလေးမိမိခေါမကခါနာမိဟမ်အုံးယောင်ဘောယေရှုခရစ်တုဝဟွန်းဝမိလကကလေးပါခရစ်စတီယန်ကြီးရအမင်းခူရကကကျွန်းကလေးဘောယေရှုခရစ်တုမနော်ဆောလူကျူအောင်ထောင်းလိုက်လောဝိုင်ဝခူလောဝနောင်ကျူဤကလေးကေနာဒုဒေနာကံနာကလုနာကံချင်းနဲ့ပြင်းကြီးဤကလေးကြီးကကုံဆောလူကျူဘောယေရှုခရစ်တုဝဟွန်းဝလကကကျူမကလုနာကွေကဒုဒေနာကွေကကကကျွန်းတဲ့ဘောဆူခရစ်တုနော်ကဟွန်းနလကကွေကျဲကပြင်းနေနဤကလေးကေနာကလုနာကကဤကလေးနာဒုဒေနာကံချင်းနေပါအင်းရှိကကျွန်းကလေးခရစ်စတန်ခံကွေအမိတောင်ကွေအမိဒုဒေနာကွေကျဘောဆူခရစ်တုမတ်အမိကလုနာအမိဒုဒေနာကွန်တန်ကီချီယာအမောင်ကျုံဖေးမင်းရခါရကကကျွန်းကလေးခရိယာကြည့်ကျဘွယ်ဆူခရစ်တုဝဟွန်းဝလက်နာကငမင်းမိကအကကလေးအကျွန်းန်ယုံနာကောမိမီနောမိခွန်ဟင်းဝါမိထနာဝါခရိယာကြည့်ကျအကချငါနီနာဘနာကောဘဲကဘွယ်ဆူခရစ်တုမင်းယုံကမိလက်ကကလေးအကျွန်းန်မိကကအကျွန်းန်မင်းကျုမင်းတင်ဝါမိခကူအမီနာကုံဖေးမင်းမီနော်မင်းငါနာဝိုင်နီအောင်နီလမ်တငါဘောဆူခရစ်တုယုမအမောင်ဘောဆူခရစ်တုဟွာလကအမောင်ကျုမင်းမီနော်မင်းထင်ထောင်ဝိုင်မင်းဒောင်ဝါကလူကြကကျုနကလေးမင်းမီယာမင်းကျုအကနီနာဘနာကွန်အဘေယံခွာမ
ไม่มีใครยังมิจุมพียินาเบนาก่อนเบกยุมนาก่อนเบกกะลีอาจุนายุมนาจุมิกมีเนาะมีกาดูบายคริยันตุกจังอะกันมิกมีเนาะไม่เคลื่อนทีบายยุมนาก่อนไม่เคลื่อนทีบายบ่ให้ซื้อคริสตัวมเทมจ่วยเลิกเนี่ยไม่เคลื่อนทีบายจูไม่มีอะดาวันตุมาตะกากือจิจูชุมบานเนี่ยบ่ให้ซื้อคริสตัวหินาคริยันอะขึ้นนาจูอังกึมอับเบียก็ขึ้นตูปุ่ยหิงวายะเจสุทกุยเนเปตโอจเนบอยสุคริสตุงกันบาคามุขะมิกไตกุกอ